ဒီဗီဒီယိုဖိုင်မှာဟာမန်ကာရန်ရဲ့အသစ်ထွက်တဲ့ Honor Studio 5 နဲ့ရခိုင် model ဟောင်း Honor Studio 4 နှစ်မျိုးကိုရှင်းပြပြီးစမ်းပြပေးသွားပါမယ်။အဲဒီလိုအနေနဲ့ YouTube ကိုလည်း subscribe လုပ်ပေးသွားကြပါအောင်နော်။ဒါကတော့ရခိုင် model ဟောင်း Honor Studio 4 ဖြစ်ပြီးတော့သူက battery 8 နာရီခံတယ်။ watt ကတော့60ဖြစ်ပါတယ်။အခုနောက်ဆုံးထွက်တဲ့ Honor Studio 5 ကတော့ watt 50ဖြစ်ပါတယ်။ battery ခံတာကတော့8နာရီချင်းအတူတူပါပဲ။ဒါပေမဲ့ရခိုင် Honor Studio 4 မှာက3000 mAh battery ကိုသုံးထားပြီးတော့ယခု Honor Studio 5 မှာကတော့3283 mAh battery ကိုသုံးထားပါတယ်။ဒီရှင်နားထောင်လို့နားထဲမှာဟိုစဉ္ညာတန်လိုမျိုးနားကြီးလာတဲ့တခြင်းတွေကိုနားထောင်တဲ့အခါမှာ Honor Studio 4 မှာတော်တော်သိတာပါတယ်နားထောင်ရတဲ့အဲ့လိုမျိုးနားထဲမှာငိမ့်ငွေ့လာတာမျိုးတွေခံစားရတတ်တယ် Honor Studio 5 မှာတော့အဲ့လိုမျိုးလုံးဝမရှိဘူးခင်ဗျအတန်ကပို့ပြီးတော့ငြိမ်ချောင်းမှုရှိတယ်သူက1နဲလို့ Honor Studio 4 လောက်အတန်မကျယ်ပေမဲ့သူသွားတဲ့အတိုင်းအတာအတွင်းမှာတော့အတန်ကလုံးဝငြိမ်ငြိမ်ညောင်းညောင်းကိုရှိပါတယ်ခင်ဗျတိစောက်ပုံမှာကြတော့ရခင် Honor Studio 4 က woofer 2လုံး tweeter 2လုံး passive radiator 2လုံးယခု Honor Studio 5 မှာကြတော့ woofer 1လုံး tweeter 1လုံးဒါပဲပါတယ်ဒါပေမဲ့သူရဲ့ woofer ကရခင် Honor Studio 4 ရဲ့ woofer တဲ့ size ပိုကြီးသွားတဲ့အတွက်ကြောင့် bass ကပိုကောင်းလာတာဖြစ်တယ်သူရဲ့ woofer size က120 mm ဖြစ်တယ် Honor Studio 4 မှာတော့85 mm ပဲရှိတယ်ဝယ်လို့ရမယ့်နေရာတွေကိုကျွန်တော် YouTube ရဲ့ description မှာဖော်ပြပေးထားတယ်အဲ့ဒီ link ကနေဝယ်လို့ရပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့နားထောင်ကြည့်ကြရအောင်